ဒီမိုကရေစီမြန်မာတန် DPP ရဲ့မတ်လ15ရက်နေ့ညနေခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ဒီနေ့နားဆင်ရမယ့်သတင်းတွေကတော့မြန်မာနိုင်ငံရဲ့လူရည်သုံးဖို့တော်ဟာလူသားချင်းစာနာမှုအကူအညီလိုအပ်နေတဲ့သတင်း။ရန်ကုန်နဲ့မင်းကလေးမှာစစ်မှုထမ်းရမယ့်လူစည်းင်းတွေစတင်ကောက်ခံနေတဲ့သတင်းနဲ့မြန်မာနိုင်ငံမှာအာဏာအလုပ်ခိုင်းစေမှုဆိုင်ရာပြဒဏ်ချက်တွေကိုစစ်ကောင်စီကချိုးဖောက်နေတာတွေကို ILO ကစုံစမ်းစစ်ဆေးတွေ့ရှိထားတဲ့သတင်းတွေကိုနားဆင်ရမှာဖြစ်ပါတယ်။2024ခုနှစ်အတွင်းမြန်မာနိုင်ငံရဲ့လူဦးရေသုံးဖို့တပုံဒဏ္ဍာရီအဖြစ်လူ 18.6 တန်းအထိလူသားချင်းစာနာမှုအကူအညီတွေလိုအပ်နေတယ်လို့ကုလသမဂ္ဂကလင်းမြားရမုံငွေဖွဲ့ UNICEF ရဲ့အစီရင်ခံစာမှာဖော်ပြပါရယ်မြန်မာနိုင်ငံမှာဒီနှစ်ဖေဖော်ဝါရီလကုန်အထိလူ 2.8 တန်းနိုင်ငံအတွင်းနေရာရွှေ့ပြောင်းခဲ့ရပြီးအဲ့ဒီထဲမှာအာနာသိမ့်ပြဲနောက်ဥအိမ်ဆုတ်ဖွာရသူ 1.8 တန်းကျော်ရှိတယ်လို့လည်းဆိုပါရယ်ဆရာနာမသိမိကနဲ့ရှင်လူသားချင်းစာနာမှုအကူအညီလိုအပ်မှုက18စတောင်းတိုးလာတယ်လို့လေဒီနေ့ဇန်နဝါရီလနဲ့ဖေဖော်ဝါရီလနှစ်လတာအခြေအနေတွေကိုအစီအခံစာမှာသုံးသပ်ဖော်ပြထားပါတယ်။အိုးအိမ်ဆုတ်ခွာထွက်ပြေးရတဲ့အများဆုံးကတော့စကိုင်းတိုင်းဒေသကြီးဖြစ်ပြီးလူ 1.3 ကျော်ရှိတယ်လို့အစီအခံစာမှာဖော်ပြပါတယ်။မြန်မာနိုင်ငံရှိတောင်ပိုင်းမှာလူ 9,000 ကျော်၊ရခိုင်ပြည်နယ်မှာလူ 3,000 ကျော်အိုးအိမ်ဆုတ်ခွာထွက်ပြေးခဲ့ရတယ်လို့လည်းဖော်ပြထားပါတယ်။နိုင်ငံထဲမှာလက်နက်ကင်ဗီဒီပခတွေဖြစ်ပွားနေပြီးအထူးသဖြင့်ရခိုင်ရှမ်းမြောက်ကယားစကိုင်းနဲ့ချင်းပြည်နယ်တို့မှာအခြေအနေတွေဆိုးရွားနေတယ်လို့လည်းဖော်ပြထားပါတယ်ရှင်။စစ်ကောင်စီကစစ်မှုမထမ်းမနေရဥပဒေကိုတရံဝင်အာဏာတီးကြောင်းကျင်ယာခဲ့ပြတဲ့နောက်ပိုင်းရန်ကုန်ကမြို့နယ်တချို့မှာစစ်မှုထမ်းစင်းကောက်ခံပြီးတဲ့နောက်ရက်ွက်ရုံးတွေမှာလူတွေ့ခေါ်ယူနေကြောင်းမြို့ခံတွေစီကနေသိရပါတယ်။ဒဂုံမြို့နယ်အရှိပိုင်းမှာပြီးခဲ့တဲ့ရက်ပိုင်းတွင်စစ်မှုထမ်းမှုလူစင်းလိုက်လံကောက်ခံခဲ့ပြီးသုံးရက်အကြာမှာစည်င်းပါလူငယ်တချို့ကိုလာရောက်ခေါ်ဆောင်သွားတယ်လို့လူငယ်တူကပြောပြပါတယ်။မန္တလေးမြို့မှာလည်းအောင်မြင်တန်စာမြို့နယ်ညောင်ကွဲရပ်ကွက်မှာလူစည်းတွေကောက်နေပြီးစစ်မှုထမ်းရမယ့်အထက်ပါဝင်တာမို့ခီးမသွားဖို့အုပ်ချုပ်ရေးမှုတွေကလိုက်ပြောနေတယ်လို့လည်းမြို့ခံလူစည်းကနေသိရပါတယ်။မက်ရှလ14ရက်နေ့ညနေပိုင်းမှာညောင်ကွဲရပ်ကွက်ကနေအများစုကိုစေအိမ်မှုရိုင်မှုတွေကစာရွက်တွေနဲ့အတူစစ်မှုထမ်းမှကြောင်းလိုက်ပြောနေတယ်လို့လည်းသိရပါတယ်။စစ်ကောင်စီဘက်ကစစ်တင်တန်းပေးဖို့ကြောင်းတင်အစင်သက်ဖြစ်နေကြောင်းကြေညာအပြီးရန်ကုန်မန္တလေးမြို့တွေမှာနာမည်စည်ရင်းလူစည်းနဲ့စစ်မှုထမ်းခေါ်မဲ့ဆိုင်ရွက်တွေပြန့်နှံ့လာတာဖြစ်ပါတယ်ရှင်။ဘကိုးတိုင်းတောင်ငူလေတပ်စခန်းကို Brave Warrior for Myanmar BWM အဖွဲ့ရဲ့စီမံမှုနဲ့ Mountain Knight Civilian Defending Force MKCDF အဖွဲ့ကမတ်လ14ရက်နေ့ည8:44မိနစ်လောက်မှာ short တိုက်တုံး၅လုံးပြစ်ခတ်တိုက်ခိုက်နိုင်ခဲ့တယ်လို့လည်းသိရပါတယ်။လီဒါစကန်နဲ့ကိုပြစ်လိုက်တဲ့ short တိုက်တုံး၅လုံးမှာ၃လုံးကလီဒါစကန်နဲ့ကိုကြာရောက်သွားပြီး၂လုံးကတော့ပစ္စည်းအရုံဖြစ်သွားတယ်လို့လည်း BWM အဖွဲ့တာဝန်ရှိသူကပြောပါတယ်။ short တိုက်တုံး၃လုံးထဲက၁လုံးကလေရင်ကိုထိသွားကနောက်၁လုံးကလက်နဲ့တက်ဆင်ရုံနာကကြာသွားတာဖြစ်ပြီးနောက်၁လုံးကတော့တူလော်ယုံနဲ့မလန်းမကန်းကိုကြာရောက်တယ်လို့သိရပါတယ်။လီဒါစကန်နဲ့ short တိုက်တုံးနဲ့ပြစ်ခတ်ပြီးတဲ့နောက်တခြားထိခိုက်ပျက်စီးမှုအခြေအနေကိုသိရသေးပါဘူးရှင်။လွတ်လပ်စွာတင်းပြဖွဲ့စည်းခြင်းနဲ့အာဏာအလုတ်ခိုင်းစေမှုဆိုင်ရာပြဒဏ်ချက်တွေကိုမြန်မာစစ်တပ်အာဏာပိုင်တွေကကျေပြောစွာချိုးဖောက်ထားတယ်လို့တွေးရှိရတာလို့အပြည်ပြည်ဆိုင်ရာလွတ်သမားရေးရာဖွဲ့ ILO ရဲ့မြန်မာနိုင်ငံဆိုင်ရာစုံစမ်းစစ်ဆေးရေးကော်မရှင်ကထုတ်ပြန်ပါတယ်။ဒီကနေ့2021ခုနှစ်ဖေဖော်ဝါရီလကလေးကစစ်ဖက်အာဏာပိုင်တွေရဲ့အပြုမူတွေဟာအခြေခံပြည်သူအခွင့်အရေးတွေလွတ်သမားတမက္ကနဲ့အခွင့်အရေးတွေကျင့်သုံးမှုတွေပေါ်မှာကန့်သတ်ချက်တွေကြွကြဲပြက်ပြက်ဖြစ်စေလာခဲ့ပြီးတမက္ကရဲ့လှုပ်ရှားမှုတွေမှာပါပါဝင်နိုင်စွမ်းမရှိတော့အောင်ဖြစ်စေခဲ့တယ်လို့လည်းကော်မရှင်ကကောက်ချက်ချထားပါတယ်။အဲ့ဒီလိုပြုမူမှုတွေကလွတ်လပ်စွာတင်ပြဖွဲ့စည်းခြင်းနဲ့စုဝေးခွင့်ဆိုင်ရာပြဋ္ဌာန်းချက်1948ခုနှစ်အမှတ် 89 အရမြန်မာနိုင်ငံကလိုက်နာဖို့ရှိတဲ့တာဝန်ကိုချိုးဖောက်တာလို့ဆိုပါတယ်။ဒါပြင်နက်နက်ကိုက်ဗီဒီယိုခအခြေအနေမှာစစ်တပ်ကပုံစံမျိုးစုံသောအာဏာအလုတ်ခိုင်းစေမှုတွေကိုအသုံးပြုနေတာကြောင့်မြန်မာနိုင်ငံဟာအာဏာအလုတ်ခိုင်းစေမှုဆိုင်ရာပြဋ္ဌာန်းချက် 1930 မှ 29 အရလိုက်နာရမယ့်တာဝန်ကိုမလိုက်နာကြောင်းတွေးရှိခဲ့ရတဲ့အပြင်အာဏာအလုတ်အားဒါမှမဟုတ်မလုတ်မနေရစေခိုင်းမှုတွေမဖြစ်ပွားအောင်တားဆီးတဲ့လုံလောက်တဲ့အဖြစ်ပေးအရေးယူမှုတွေလည်းမရှိဘူးလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါကြောင့်မို့မြန်မာစစ်ဖက်အာဏာပိုင်တွေအနေနဲ့အဆိုပါပြဋ္ဌာန်းချက်နှစ်ခုစလုံးကိုစတင်လောက်အောင်ချိုးဖောက်နေမှုတွေကိုရပ်တန့်ဖို့နောက်ထပ်နှိပ်စက်ညှိနှိုင်းမှုတွေကိုတားဆီးဖို့အတွက်ချက်ချင်းအရေးယူဆောင်ရွက်ဖို့ကော်မရှင်ကတိုက်တွန်းထားပါတယ်ရှင်။ကမ္ဘာလူထုတိုင်းထွာရေးအဖွဲ့ IQL.com ရဲ့မတ်လ15ရက်နေ့ဒီကနေ့မနေ့ထုတ်ပြန်ကြရထိုင်းနိုင်ငံချင်းမိုင်မြို့နဲ့မြန်မာနိုင်ငံရန်ကုန်မြို့တို့ဟာ
ကမ္ဘာမှာလူမှုညှိနှိုင်းမှုအဆိုးဝါးဆုံး၅နိုင်ငံမှာပါဝင်နေပါတယ်။ဒီနှစ်မနက်10နာရီတိုင်းထွာချက်အရထိုင်းနိုင်ငံမြောက်ပိုင်းချင်းမိုင်မြို့ရဲ့လူမှုညှိနှိုင်းမှုဟာ2.3 IQ US နဲ့ပထမဆုံးအဆိုးဝါးဆုံးဖြစ်ပါတယ်။ဒုတိယအများဆုံးကတော့နီပေါ်နိုင်ငံကာထမန်ဒူမြို့ဖြစ်ပြီးတတိယကတော့ကျောက်နိုင်ငံဘေကျင်းမြို့ဖြစ်ကစတုထကတော့ရန်ကုန်မြို့ဖြစ်တယ်လို့ဆိုပါတယ်။ထိုင်းမြောက်ပိုင်းမှာတော်မီလောင်မှုတွေဖြစ်ပွားနေပြီးမက်လ14ရက်နေ့မှာမီလောင်စု hotspot ပေါင်း133နေရာကိုတွေ့ရှိကချင်းမိုင်မြို့25မြို့နဲ့18မြို့ထဲမှာရှိနေတယ်လို့ဆိုပါတယ်။အခုလိုမီးခိုးမြူတွေပိတ်ဆို့နေတာဟာပြည်သူလူထုရဲ့ကျန်းမာရေးကိုဆိုးဝါးစွာချိန်ချောက်နေတာကြောင့်မီးခိုးမြူတွေကြောင့်မျက်စိနာတာ၊အရည်ပြားရရန်တာ၊နှာခေါင်းနာတာ၊နှာခေါင်းသွေးရတာတွေဖြစ်တတ်ပြီးအထူးသဖြင့်ကလေးသူငယ်နဲ့အသက်ကြီးရွယ်အိုတွေကျန်းမာရေးအခက်မကောင်းသူတွေသတိထားကြဖို့ထူးခြားတဲ့လက္ခဏာရှိဆေးရုံအမြန်ပြဖို့ချင်းမိုင်တက်သူစစ်ဖက်ဆိုင်ရာဌာနကသတိပေးချက်ထုတ်ပြန်ထားပါတယ်ရှင်။